မင်္ဂလာပါရှင်။ရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ကောင်စီတပ်နဲ့ကိုကန်တပ်မတော် MNDAA တို့အကြားအချိန်တော်တော်ကြာတိုက်ပွဲရပ်တန့်ရာကနေအော်တိုဘားလအတွင်းမှာတိုက်ပွဲပြန်လည်ဖြစ်ပွားခဲ့ပါတယ်။နေပြည်တော်မှာကျင်းပတဲ့ NCA ရှစ်နှစ်ပြည့်နှစ်ပတ်လည်အခမ်းအနားကို NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကန်အဖွဲ့အစည်းခုနှစ်ဖွဲ့ကတက်ရောက်ခဲ့ကြပါတယ်။အကြမ်းဖက်မှုကိုလှုပ်ဆောင်နေတဲ့စစ်ကောင်စီဟာငြင်းချမ်းရုပ်ကိုဖော်ဆောင်နိုင်မှာမဟုတ်ဘူးလို့ပေါ်အမျိုးသားဖရက်ကောင်စီ PNFC ဥက္ကဋ္ဌခွန်မြင့်ထွန်းကပြောပါရယ်ရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ကောင်စီတပ်နဲ့ကိုကန်တပ်မတော် MNDAA တို့အကြားတိုက်ပွဲဖြစ်ပွားတာမရှိဘဲအချိန်တော်တော်ကြာရပ်တန့်ရာကနေအော်တိုဘားလအတွင်းမှာတိုက်ပွဲပြန်လည်ဖြစ်ပွားလာခဲ့ပါရယ်စစ်ကောင်စီလက်အောက်ခံစကခစနစ်တယင်335ကတပ်ဖွဲ့ဝင်တွေနဲ့တိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့ MNDAA နဲ့ပတ်သက်တဲ့တိုက်ပွဲသတင်းတွေကိုဖော်ပြလေရှိတဲ့တကူကန်ကရုတ်တရက်နဲ့တကွတင်ထုတ်ပြန်ထားပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်က16ဦးသေဆုံးပြီး9ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပေမဲ့တီးခြားအတီမပြုတ်နိုင်တယ်လို့စစ်ကောင်စီဘက်ကလည်းတစုံတရာထုတ်ပြန်ထားတာမတွေ့ရပါဘူး။ဒါအပြင်အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်ရဲ့လက်နက်ခဲယမ်းတွေကိုလည်းသိမ်းယူနိုင်ခဲ့တယ်လို့တကူကန့်ရဲ့သတင်းထုတ်ပြန်ချက်ထဲမှာပြောဆိုထားပါတယ်။အော်တိုဘားလ14ရက်နေ့ကစစ်ကောင်စီတပ်ဟာအရက်တားတအူးကိုလမ်းပြအဖြစ်ခေါ်ဆောင်လာခဲ့ပြီး MNDAA တပ်စခန်းတစ်ခုရောက်ဖို့9မီတာအလုံးမှာတိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့တကူကန့်ကအော်တိုဘားလ15ရက်နေ့မှာအတင်းထုတ်ပြန်ထားတာဖြစ်ပါတယ်။ဒါပေမဲ့တိုက်ပွဲဖြစ်ပွားခဲ့တဲ့နေရာဒေသကိုတော့အတိအကျဖော်ပြထားတာမတွေ့ရပါဘူး။နေပြည်တော်မှာကျင်းပတဲ့ NCA ရှစ်နှစ်ပြည့်နှစ်ပတ်လည်အခမ်းအနားကို NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကန်အဖွဲ့အစည်းခုနှစ်ဖွဲ့ကတက်ရောက်ခဲ့ကြပါတယ်။တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရက်စရေးဆိုင်ရာသဘောတူစာချုပ် NCA လက်မှတ်ရေးထိုးထားခြင်းရှစ်နှစ်ပြည့်တဲ့အော်တိုဘားလ15ရက်နေ့မှာအာနာတိန်စစ်ကောင်းဆောင်ဖို့ချုပ်မူကြီးမင်းအောင်လိုင်းဦးစီးပြီးငင်းချင်းရေးဆွေးနွေးပွဲကျင်းပခဲ့ကြပါတယ်။အော်တိုဘားလ17ရက်နေ့မွန်းလွဲပိုင်းမှာ KNU ဥက္ကဋ္ဌဟောင်းစောမှုတူစေဖို့နဲ့ RCSS SSA ဥက္ကဋ္ဌဗိုလ်ချုပ်ကြီးရွတ်စတုကတာချီလိတ်လေးစေးကနေပြည်တော်ကိုခရီးထွက်ခဲ့ကြပါတယ်။အလားတူတခြားတိုင်းရင်းသားလက်နက်ကန်အဖွဲ့တွေလည်းနေပြည်တော်ကိုဦးတည်ပြီးခရီးနှင်ခဲ့ကြပါတယ်။အခမ်းအနားတက်ရောက်ဖို့အတွက်စစ်ကောင်စီဘက်က NCA လက်မှတ်ရေးထိုးထားတဲ့လက်နက်ကန်အဖွဲ့အစည်း10ဖွဲ့မြောက်ပိုင်းမဟာမိတ်တဖွဲ့ FPNCC တို့ကိုဖိတ်ကြားထားပါတယ်။အဲ့ဒီပြင်နိုင်ငံရေးပါတီတွေနဲ့ငင်းချင်းရေးလုပ်ငန်းစဉ်မှာပါဝင်ကူညီခဲ့ကြတဲ့သူတွေကိုလည်းဖိတ်ကြားထားတယ်လို့သိရပါတယ်။ဒါပေမဲ့ NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကန်အဖွဲ့10ဖွဲ့ထဲကကရင်ငင်းချင်းရေးကောင်စီ KNU, KNRPC, ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS, ပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNRO, လာဟုဒီမိုကရက်တစ်အစည်းအရုံး ADU, ရခိုင်ပြည်လွတ်မြောက်ရေးပါတီ ARP, ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKPA နဲ့မွန်ပီတစ်ပါတီ MNSP တို့သာတက်ရောက်ကြပါတယ်။ဒီသတင်းကိုရှမ်းတန်တော်စစ်သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ဖျားဘူးလာတူရစီကနေစစ်ကောင်စီတပ်ကချင်းချောက်ပြီးငွေကြေးတောင်းယူမှုတွေရှိတယ်လို့ဗိမျိုးခန့်တွေကပြောပါတယ်။တနင်္သာရီတိုင်းဗိမျိုးကလွင်ကြီးရွာအုပ်စုကောက်ကွင်းအနီးမှာရှိတဲ့ပေါ်တော်မူဖျားကုန်းတော်ပေါ်ကိုလာတဲ့ဖျားဘူးတွေကိုစစ်ကောင်စီတပ်ကငွေကြေးတောင်းယူနေတာဖြစ်တယ်လို့မျိုးခန့်တွေကပြောပါတယ်။အရဲဝတ်နဲ့လက်နက်ကင်ဆောင်ထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာပေါ်ရမူဖျားပရဝံအတွင်းမှာတက်ဆွဲထားပြီးဖျားဘူးလာတူရစီကနေမကြခဏဆူသလိုချင်းချောက်ပြီးငွေကြေးတောင်းခံနေတယ်လို့ကိုရင်ကြုံခဲ့ရတဲ့အမျိုးသမီးတဦးကဆိုပါတယ်ပေါ်ရမူဖျားကုန်းတော်အနီးမှာတွာလာတူတွေနဲ့ဆိုင်ကယ်တွေကိုလည်းစစ်ဆေးပြီးကြိုးကြောင်းခိုင်လုံမှုမရှိတဲ့အကြောင်းပြချက်တွေနဲ့ငွေကြေးတောင်းခံနေတာတွေလည်းရှိတယ်လို့ဒေသခံတွေကပြောပါတယ်တောင်းလို့မပေးရင်ရက်ွက်ရုံနဲ့စစ်တပ်ထဲကိုလိုက်ရမယ်ဆိုပြီးချင်းချောက်ပြောဆိုနေတာတွေကြောင့်မပေးချင်ပေမဲ့ပေးလိုက်ရတယ်လို့ဆိုပါတယ်။ဒါပြင်ဖျားရင်ပြင်မှာမွေးနေ့အမတ်တရတပ်ပုံရိုက်သူတွေကိုလည်းတန်ကြေးလို့ဆိုပြီးတယောက်ကိုသသိန်းကျပ်အထိတောင်းခံမှုတွေရှိတယ်လို့ပေါ်ရမူဖျားအနီးမှာဇေယောင်းသူတွေကပြောပါတယ်။ရခိုင်ကစစ်ပေးရှောင်တဲ့အတွက်ထောက်ပံ့ကူညီမှုတွေမရှိသလောက်နှဲပါနေတဲ့အတွက်နေထိုင်စားတောက်ရေးအလွန်တရာခက်ခဲဖြစ်နေကြတယ်လို့စစ်ပေးရှောင်တွေကပြောဆိုကြပါတယ်။
ရခိုင်ပြည်အတွင်းစစ်ပေးဆောင်စခန်းတွေမှာပြင်ပကအကူအညီထောက်ပံ့မှုတွေမရရှိတဲ့အတွက်စားတောက်နေထိုင်ရေးအလွန်တရာခက်ခဲနေပြီးအငတ်ဘေးကျရောက်နေတဲ့စစ်ပေးဆောင်တချို့လည်းရှိနေတယ်လို့စစ်ပေးဆောင်တွေကပြောဆိုကြပါတယ်။ရတိတောင်မြို့နယ်ကဓမာယုံစစ်ပေးဆောင်စခန်းကိုပြီးခဲ့တဲ့2019ခုနှစ်စက်တင်ဘာလအတွင်းကရတိတောင်မြို့အရှိမျောက်ရက်ွက်ရှိဓမာယုံကျောင်းတိုက်မှာတီထောင်ထားခဲ့တာဖြစ်ပါတယ်။အဲ့ဒီစပေးရှောင်းစခန်းမှာရတိတ်တောင်မြို့နယ်ကထီဆွဲ၊ကြောက်တန်း၊အောင်မြေကုန်းနဲ့တောင်စရာရွာစတဲ့ကျေးရွာ900ခန်းကအိမ်ထောင်စု183စုရှိပြီးစုစုပေါင်းလူဦးရေ989ယောက်ခိုလုံနေထိုင်ကြတယ်လို့သိရပါတယ်။လက်ရှိရခိုင်ကစပေးရှောင်းတွေအနေနဲ့ WFP ကလစဉ်ထောက်ပံ့ကြေးငွေတရောက်ကိုကျပ်ငွေ3,000တာရရှိကြပြီးတခြားကူညီထောက်ပံ့မှုတွေမရှိတဲ့အတွက်စပေးရှောင်းတွေအနေနဲ့နေထိုင်စားတောက်ရေးအခက်အခဲဖြစ်နေကြတာလည်းဖြစ်ပါတယ်။ရခိုင်မှာအလောက်ကန်ရှားပါမှုနဲ့အတူကုန်စည်တို့မြင့်တက်မှုတွေကြောင့်လက်လွတ်လပ်စားစစ်ပေးဆောင်တွေအနေနဲ့စခန်းပြင်ပကိုတွားရောက်အလောက်လောက်ကန်ဖို့လည်းအခက်အခဲရှိနေတယ်လို့ပြောဆိုကြပါတယ်။အလားတူမြောက်ဦးမြို့၊ကြောက်တော်၊ဗူဒီတောင်စတဲ့မြို့နယ်တွေကစစ်ပေးဆောင်တွေမှာလည်းအထောက်ပံ့တွေမရှိသလောက်နှဲပါနေတဲ့အတွက်စားတောက်နေထိုင်ရေးပုံမှုခက်ခဲလာနေကြပါတယ်။2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းရခိုင်ကစစ်ပေးဆောင်တွေအတွက်ကူညီထောက်ပံ့တာတွေကိုစစ်ကောင်စီကရက်ဆိုင်လိုက်ပြီးနိုင်ငံတကာအဖွဲ့အစည်းတွေရဲ့လာရောက်ထောက်ပံ့မှုတွေကိုလည်းစစ်ကောင်စီကကန့်သက်ပိတ်ပင်ထားခဲ့တာဖြစ်ပါတယ်။ရဲရွာအနီးနဲ့တောတောင်တွေမှာစစ်ကောင်စီကမိုင်းနဲ့စစ်လက်နက်အကျဉ်းအကျဉ်းပစ္စည်းတွေကိုရှင်းလင်းပေးတာမရှိသေးတဲ့အပြင်လူနေကျေးရွာတွေအနီးစစ်ကောင်စီတပ်စခန်းတွေကသက်ဆွဲနေရယူထားတဲ့အတွက်ရခိုင်နဲ့ချင်းပြည်နယ်ပလောဝမြို့နယ်တွေမှာနေရမပြတ်နိုင်သေးတဲ့စစ်ပေးဆောင်ဦးရေ6,000ခန့်ရှိနေသေးတယ်လို့တည်ရပါတယ်။ဒီသတင်းကိုနရင်ဂျာရာသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ရှမ်းကယင်နီနယ်စပ်မှာလမ်းပိတ်ဆို့ဟန်တာတာတွေကြောင့်ကယင်နီပြည်နယ်အတွက်လူသားချင်းစာနာမှုဆိုင်ရာကူညီခွင့်ကိုအဟန့်အတားဖြစ်နေတယ်လို့ UNOCHA ကထုတ်ပြန်ထားပါတယ်။စတင်ပါလာနောင်ပိုင်းကစပြီးရှမ်းကီနီပြည်နယ်စစ်ကအဓိကလမ်းတွေကိုစစ်ကောင်စီရဲ့စစ်စေးရေးဂိတ်ကပိတ်ဆို့ထားတာကြောင့်ကီနီပြည်အတွက်လူသားချင်းစာနာမှုဆိုင်ရာကူညီခွင့်တွေကိုအဟန့်အတားဖြစ်နေတယ်လို့ UNOCHA မြန်မာကအောက်တိုဘာလ12ရက်နေ့မှာထုတ်ပြန်ထားပါတယ်။လက်ရှိကီနီပြည်မှာတိုက်ပွဲတွေပြင်းထန်နေစေဖြစ်ပြီးစစ်ကောင်စီစစ်ကြောင်းတွေထိုးနေတဲ့ဖရူဆိုမြို့နယ်ကဒေသခံတွေဟာအနီးအနားကတောတောင်ထဲထွက်ပြေးသိမ်းရှောင်နေကြရပြီးလမ်းပိတ်ဆို့မှုတွေကြောင့်အမိုးကစားနပ်ရိက္ခာနဲ့တခြားအခြေခံပစ္စည်းတွေအရေးပေါ်လိုအပ်နေတယ်လို့ UNOCHA မြန်မာကထုတ်ပြန်ထားပါတယ်။ဖရူဆိုဒေသခံစစ်ပေးရှောင်တွေအတွက်စားနပ်ရိက္ခာတွေတည်ယူတဲ့နေရာမှာလမ်းပိတ်ဆို့မှုတွေကြောင့်ခက်ခဲနေတယ်လို့လည်းစစ်ပေးရှောင်ကူညီသူတွေကပြောပါတယ်။လောစေဒီခုနပြောသလိုပဲအရေးပေါ်စာနေရိက္ခာတော်တော်များများကိုဟိုဟာပါလဲဟိုလိုအပ်မှုရှိနေတယ်ခုနပြောသလိုပဲကျွန်တော်တို့ဒီလမ်းကြောင်းပိတ်ဆို့မှုတွေကရှိရပြီးတော့မှဒီခုနကျွန်တော်တို့မှနတ်ဖက်ပလက်လက်ကိုရိက္ခာကူဖို့တွားမယ်ဆိုရင်ကျွန်တော်တို့ကကားတဝက်လူတဝက်ထမ်းပြီးတော့မှတွားရတဲ့အနေထားကိုရှိနေတယ်ပေါ့နော်ခရူဆိုမြို့နယ်အတွင်းမှာစစ်ကောင်စီတပ်တွေကလေရင်အုံပြုပြီးဘုံကျဲတိုက်ခိုက်မှုတွေလည်းရှိနေတာကြောင့်တိုက်ပွဲမဖြစ်တဲ့ကျေးရွာတွေလည်းရွာအတွင်းမနေရဲပဲတိမ်းရှောင်နေကြရပါတယ်။လေရင်နဲ့ဘုံကျဲတာတွေဟိုစတိုက်လွတ်လာတော့ပေါ့နော်။စစ်ပြတ်တဲ့ကြမို့လမ်းမကြီးအရှိရာနောက်မှာရောရှိနေတဲ့စစ်မဆောင်တဲ့ရွာတွေလည်းစစ်ဖက်ဆောင်လိုက်ရတာရှိတယ်။နောက်ပြီးတော့မှစစ်ဆောင်စခန်းရွာတွေမှာရောက်နေစစ်ဆောင်နဲ့ဟိုရွာတွေနဲ့တူပေါ့နော်ဖက်ဆောင်တာရှိတယ်။တော်တူနေဆိုဖြစ်ဆောင်စကားနဲ့ထားဆောင်တယ်နောက်ပြီးတော့ထားဆောင်တယ်ပြီးတော့ကျေတော့နောက်တူနေထားဆောင်တော့ဘောနော်အဲ့ဒါတူဆိုရင်တော့အနေနဲ့၃နေတစ်တိုက်ရှောင်းတာဟာလည်းချင်းနေတော့ရှိတယ်လက်ရှိကီနီပြီမှာစစ်ကောင်စီကအပြည့်ဝမထိန်ချုပ်နိုင်တဲ့မြို့နယ်တွေထဲကိုကုန်စီတွေဝင်ရောက်လာမှုမရှိသလောက်ဖြစ်နေတာကြောင့်ကုန်စင်းနှုံးတွေမြင့်တက်နေတယ်လို့စစ်ဆောင်စခန်းတွေမှာလည်းရိတ်ခါပြက်လက်မှုတွေမစက္ကနကြုံတွေ့နေရပါတယ်ကီနီပြည်မှာတော့စပေးရှောင်းဦးရေနှစ်တိန်ခွဲဝင်းကျင်ရှိနေပါတယ်ဒီတင်းကိုကနေယဝတီတိုင်းတင်းဌာနကပေးပို့ထားတာဖြစ်ပါတယ်အကြံဖတ်မှုကိုလှုံ့ဆော်နေတဲ့စကောင်စီဟာငင်းချမ်းရေးကိုဖော်ဆောင်နိုင်မှာမဟုတ်ဘူးလို့ပို့အမျိုးသားဖက်ဒရယ်ကောင်စီ PNFC ဥက္ကဋ္ဌခိုမြင့်ထွန်းကပြောပါတယ်ဒီတင်းကိုတော့ပီတာကတင်ဆက်ထားပါတယ်တွေ့ဆုံဆွေးနွေးမှုတွေနဲ့ပြည်တွင်းငင်းချမ်းရေးကိစ္စတွေကိုပြောနေပြီးမဲ့လူထုကိုအကြံဖက်ပြီးရန်သူလိုပြစ်မှတ်ထားတိုက်ခိုက်နေတဲ့စစ်ကောင်စီရဲ့လှုပ်ရတွေအပေါ် PNFC ဥက္ကဋ္ဌခွန်မြင့်ထွန်းကခုလိုတုံ့တက်ပြောဆိုလိုက်တာဖြစ်ပါတယ်
เซลล์สูบอ่ะยิ่งยันยิ่งสูดเลยเขาตัวนี้เบี้ยวหนีไปเป็นรูแต่แกยิ่งเนี่ยมายิ่งยันรูเลยชนะมันสีเดียบเป็นรูปีดูกูยันดูตั้มมาปีดออกมาปมอบีรอยเจ้าสลาร์พี่บ้านแต่เจ้ามูโรที่กันเซลล์สูดีจันนารูเตียมวยเนี่ยสูยาพี่ตัวเว้ยเซลล์สูบ่าวเนี่ยจันนารูเสด็จหาเลยเว้ยเตียมวยตั้มมาโรเตียพี่กันเนี่ยเปียเปียตัวพี่บ้านปีดูกูยันดูรูตั้มมาหนีเลยเซลล์สูบ จันนรุลูดูกาเลยลูดูยังยันดูนี่เนี่ยตั้มมาดาพี่ป่าเลยเอาตัวบาลาดูที่อพก้าพี่ป้าแค่เลยก็ชิมพี่เนี่ยลายจามิวนี่ก็มองลายแค่เสี้ยวสังข์ตั้งไข่ขยามูบีนี่ชินเนสโปติมแอนเอสดีก็ทั่วลงแค่เลยมองลายแค่เสี้ยวสังข์ป้อจู่ลงแค่เลยสักก้าสายยาสวมมุสุเลยยกตันเทมาพีแอนเอสดีเอากระทะก็เบียวสุดตัวละพี่ป้าเลยสิ่งสิ่งนี้เนี่ยยิ่งชันยิ่งลุบยอนไปไม่เลยแต่พี่มารอสิ่งยิบดีบุกขับพี่ป้าหนีเลย เดต้าได้มาลูทูเรียบอลูขุนยังชูพามูเรียจำเพมูเรียเสียจะสมมูเรียกูเนี่ยนั่นลูลูจูนนี่เด้อลูขุนยังลูชาตูนี่เนี่ยแต่จ้าลูชาตูรึกะเจ้าว่าเลยดีก็ชิมพินเนี่ยมาสกายมาโนครีนี่มาแต่ในงานเราหมาบ่เนาะชิมพินเนี่ยเพมาที่ยศสวัสดิ์พามูเรียลุมสันตพามูเรียก็มีไอตัวใหญ่ตัวบ่เนาะจันรู้อารมณ์ก็ที่เทปูยิ่งยูจะพิมพ์มาบ่เนาะสิ่งสิ่งกู ที่แกไปอาณาเต็งอยู่กันในพิมพ์มาบ่เนาะพิจารณาพูดตัวจันรู้เสพมาโจ้ใจยามเองยิ่งอยู่ใจยามเองบ่เนาะจันรู้เรื่องที่แทบไม่มาเลยมีมีสันเนี่ยบ่เนาะที่อาณาชิงกูมีมีพิจารณาเองมาตาเลยที่ตัวเพื่อนยมบุรีปีตุปีตาเลยแต่เพียงนี้นั่นบุรีกูมีสันอากุซานเนี่ยมาพิจารณาตัวบ่เนาะมีสันสั่งเล็กเล็กไปใจอ่อนลูตัวเพียงนี้แทบไม่ขอแต่ตัวลูบาร์เลยจันเพลลูยัดด้วยกูลูกสาวนี่เด็กเสด็จตามชีมาดะยิ่งชันยิ่งกูตีสาวนายแม่ลู คงมีทงกันเลยเยอะว่ะเลยจันโอ้ได้ดีมาเสียนาชินสินเนกูจันโอ้รู้มาพิจารณาในบุส่วนที่ลูกพี่สินเนี่ยทัดเจ้ามาพิจารณาเซลล์สูนเนี่ยเสียนาชินสินเนกูแต่สามเจ้าจันโอ้พี่เป้ปู่จันโอ้รู้อารมณ์มาดาวน์ชีบาร์เลยที่เนี่ยก็เช่นปีดูมีอันเนี่ยดูจันโอ้รู้ด่าเลยยัดดีบีจันโอ้รู้สั่งยาตัวมาพิจารณาเลยนั่นเท่านั้นเสร็จตะคุณเนี่ยเฟเบอร์วันละตั้งยังนี่ก็เสียนาตั้งหลายพี่เนาะ ยามาตั้มดอฮะเสตตาเยอนาตัยมุเนตุแต่ยาวินตั้มดอกันนี่เจ็บเปียตัวบีโลปูตายินตาเก่าสาวคงมีทุ่งกับสุบาร์เลยสิ่งโอ้ชิชูอาเป็นเรื่องมีบาปิดูอปาชวนแล้วทำยิ่งจับภาษีเช่นนอกจากดีลูกใช่ไหมสามโยชิชูจับพวกไต่ตัวเย่ดีจับภาษีสิ่งโอ้ยันน่าคุ้มผิวภาษี